မင်္ဂလာပါရှင်ခုချင်းကစပြီးဇလန်တရင်ဌာနရဲ့နောက်ဆုံးရသတင်းတွေကိုဖတ်ကြားပေးပါရောင်းမယ်ပထမဆုံးသတင်းအနေနဲ့အရာတော်မှာပြူစောထိတအူရဲ့နာယီချင်းပနေတာကိုPDF ကတိုက်ခိုက်တဲ့သတင်းကိုဖတ်ကြားပေးပါမယ်စကိုင်းတိုင်းအရာတော်မြို့နယ်မှာပြူစောထိအချင်းချင်းတနက်နယ်ပြစ်လို့တေဆုံးသူရဲ့နာယီချင်းပနေခြင်းအောက်တိုဘာ3ရက်နေ့ကဒေတာကာကွယ်ရေးပူပေါင်းအဖွဲ့တွေတွားရောက်တိုက်ခိုက်ခဲ့တယ
ဒီနေ့ကတော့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 
ye ain't it, low dang gong, thin dang gong dogo, drone a jeeza lazy ne, bong tea salon, shatu wall, nip ying a drone ying in it, bong ting along, susu bong sing along ne, take I get it up yin, lena jing erin ne, let take I get up your body. စစ်ကောင်စီနဲ့ပြူစာထီးတွေဘက်ကလည်း60မမလေးစေမမတွေနဲ့ပြန်လည်ပြစ်ခတ်ခဲ့တာကြောင့်ဒေသကာကွယ်ရေးတပ်ဖွဲ့ဝင်3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒရိုဘက်ကလည်းပြန်ပြစ်လို့60မမထီပြီးကျွန်တော်တို့ရဲဘော်3ဦးမစိုးရင်ရဒဏ်ရာရခဲ့တာလို့ငွေတွင်း Revolution Force NDRF Middle Revolutionary Technical Front, MRTF, Generation Z Power, GZP, Jiao Se Kayai, Nagani Tayin Tine, Lightning Drone Force, Mahamita Pueri Pubanga, Dai Kai Gera Lo Tiabare. We do yama, a yaro, a mataseta, in a naze cane, you saw tea, ya wonjin lao shirelo, sobare. Begate, set him on a set chow yagale. We do yaga, sell susakango. We do an revolution force, NDRF, bubang a pueriga, drone a thong bubi, bonje de kaigebate. Sikansi piatane, a conga ubri chow, piba yam yamamia, laza de wekanta, yashina sore at the ringo selepa jabi bame. Sikansi ye, a con ubri piensin, temmamu, a jote yau ke ye, piba yam yamalo tari anine, laza te wekanga, sayepo martin, gonsen to amelo, piba yam yamalo tari siga, diabare. Aku, ၂၀၂၃ခုနှစ်အောက်တိုဘာလမှာအကျုံးဝင်လာမဲ့ဝင်ငွေအခွန်ဥပဒေပုံမှန်6နဲ့6ကကြီးတို့အရာတက်တာခွဲများနှုတ်ပယ်ခြင်းမပြုဘဲဝင်ငွေခွန်ဥပဒေပုံမှန်8ပိုက်ခွဲကကြီးပါဝင်ငွေကောင်းစင်များအနေလစာမအပပြည်ပမှာရရှိတဲ့စုစုပေါင်းဝင်ငွေအပေါ်၁၀ရာခိုင်နှုန်းဝင်ငွေစည်းကြက်ရမယ်လို့ ဂျပန်အစိုးရကိုလည်း၂၀ရာခိုင်နှုန်းအခွန်ဆောင်ရတဲ့အခုဒီလကုန်သူတို့စစ်ကောင်စီကိုထပ်ဆောင်ရမယ်လို့ကုမ္ပဏီကပြောလာတယ်။အဲဒီလိုတကယ်ဆောင်ရရင်တော့လစာတဝက်လောက်ကမသုံးခင်စာရွက်ပေါ်မှာတင်ပြောင်းပေးလေလို့ဂျပန်ရောက်မြန်မာလောက်သားတအူးကပြောပါတယ်။ စစ်ကောင်စီပြထားလိုက်တဲ့ဝင်ငွေခွန်ဥပဒေအရ100000ဝင်ကျပ်3000မှတရာကြာရရှိသူတွေဟာ900000ခိုင်နှုန်းစစ်ကောင်စီကိုပေးဆောင်ရမှာဖြစ်ပြီး300000အထက်ရရှိသူတွေကတစ်ဆယ်ရာခိုင်နှုန်းကျပ်3000000ငါးရာကျားတွေကအခွန်15000ခိုင်နှုန်း300000မှ300000ခွနရာကျားရရှိသူတွေက20000ခိုင်နှုန်းနဲ့300000အထက်20000000ရရှိသူတွေအနေနဲ့ကတော့20000ခိုင်နှုန်းအထိအခွန်ပေးဆောင်ကြရမှာပါ။ အခုထီတော့မဆောင်ရသေးဘူးဒါပေမဲ့ဆောင်ရမယ်လို့ကုမ္ပဏီဘက်ကတရားဝင်ပြောလာတဲ့အတွက်ဒီလကုန်ရင်ပေးရဖို့တေချာတလို့ရှိတယ်အဲ့ဒီလိုဆိုရင်ရှစ်သမျှကိုပေါင်နှံရောင်းချပြီးချင်းခါလာရသူတွေကတော့နှစ်ရှည်လောက်သားတွေထက်ပိုတုတ်ခရောက်သွားမယ်အချားနိုင်ငံထက်စာရင်ဂျပန်ကိုလာဖို့ဆိုတာလွယ်တာမှမဟုတ်တာလို့အဆိုပါဂျပန်ရောက်မြန်မာလောက်သားကပြောပါတယ် တကယ်လို့အခွန်မဆောင်ဘူးဆိုရင်ပတ်စပို့နဲ့ဗီဇာတက်တာတို့ခွင့်များပိတ်ပင်ခြင်းပြည်ဝင်ခွင့်တားမြစ်ခြင်းစတာတွေကိုစစ်ကောင်စီဘက်ကလုံဆောင်နိုင်တယ်လို့ပြည်ပရောက်မြန်မာလောက်သားတွေစီကတည်ရပါတယ်ပြည်ပမှာ၃နှစ်ကျော်အလုပ်လုပ်ကိုင်းပြီးလာမယ့်၂၀၂၄ခုနှစ်မတ်လအတွင်းမြန်မာပြည်ကိုခေတ္တပြန်လာမယ့်မြန်မာလောက်သားတအူးကလည်းအဆိုပါအခွန်ကိစ္စကြောင့်အခက်တွေ့နေတယ်လို့ဆိုပါတယ်
ပြန်လာရင်သူတို့တတ်မှတ်တဲ့အခွန်တွေအကုန်ဆောင်ရမယ်မဆောင်ရင်ပြန်ဝင်ခွင့်တွေပိတ်ပင်ကန့်သတ်တာတွေလုပ်နိုင်တယ်ဘယ်လိုလုပ်ရမလဲမသိတော့ဘူး တုံးလာတာအတွင်းမှာစစ်ကောင်စီ28ဦးတေဆုံးပြီး40ဦးတန်ရာရရှိစေခဲ့တယ်လို့ဒေါနာစစ်ကြောင်းထုတ်ပြန်တဲ့သတင်းကိုနောက်ဆုံးသတင်းအဖြစ်ဖတ်ကြားပေးပါမယ်။ပြီးခဲ့တဲ့2023ဇူလိုင်လမှစက်တင်ဘာလအထိရပ်ပေါင်း80အတွင်းစစ်ကောင်စီ28ဦးတေဆုံးစေခဲ့ပြီး40ဦးတန်ရာရရှိစေခဲ့တယ်လို့ရေးမြုပ်နယ်အခြေစိုက်ဒေါနာစစ်ကြောင်းကသတင်းထုတ်ပြန်လာပါတယ်။ ဒေါနာစစ်ကြောင်းဟာမွန်ပြည်တော်လှန်ရေးတပ်MSRF, YAF, ABSDF တပ်ရင်းတပ်တို့နဲ့အတူဒရုန်းစစ်ဆင်ရေးကိုရေးမြုပ်နယ်အခြေစိုက်စကခတစ်ကိုဌာနချုပ်ခလာရ6တစ်နဲ့အမြောက်တပ်အမတ်တ3တစ်6တပ်ရင်းတွေကိုဇူလိုင်လ21ရက်ကစတင်အကောင်အထည်ဖော်ဘုံကျဲတိုက်ခိုက်ခဲ့ရာမှာစစ်ကောင်စီတပ်သားတအူတေဆုံးစေခဲ့ပြီးအများအပြားထိခိုက်စေခဲ့တယ်လို့ဆိုပါတယ်။ ကျွန်တော်တို့ပူးပေါင်းတော်လှန်ရေးတပ်ဖွဲ့ဘက်ကတရောက်မှထိခိုက်ကြဆုံးခြင်းမရှိပါဘူး။ဒရုန်းတစ်စီးပဲပျက်စီးခဲ့ပါတယ်လို့ဒေါနာစစ်ကြောင်းတာဝန်ခံကပြောပါတယ်။အဲ့ဒီစစ်စင်ရေးအပြီးစစ်လေရဲမြောင်နဲ့ဇူလိုင်လ29ရက်မှာလေဖျားသုံးစုပဲချမ်းရှိစစ်ကောင်စီအမြောက်တပ် NIS-7 3MUJA ထိပ်စခန်းကို MSRF, YAF, T5, KBPDF, TPLF, ABSDF တပ်ရင်းတပ်တို့နဲ့ပူးပေါင်းကဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်12ဦးသေဆုံးစေခဲ့တယ်လို့ဒေါနာစစ်ကြောင်းရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ယင်းနှစ်အပြီးဇူလိုင်လ27ရက်နေ့မှာလေရေမြုပ်အခြေစိုက်အမှတ် 19စစ်စင်ကိုကဲမှုဌာနချုပ်နဲ့ခလာရ6တပ်တို့ကိုပူပေါင်းတပ်ဖွဲ့များနဲ့အတူရာတီဥရုဆိုးရွားမှုကြားမှတိုက်ခိုက်ခဲ့ရာ SF-Z အမျိုးအစားဒရုန်းလေယာဉ်တစ်စီးပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့အောက်ကလ27ရက်နေ့ကကော့ကရိတ်မြို့နယ်အစီဝေးခံမှာစက္ကစ6000ဦးခန့်အစီဝေးပြုလုပ်နေချိန်လက်နက်ကြီးစစ်စင်ရေးအဖြစ်ဒေါနာစစ်ကြောင်းနဲ့အတူမဟာမိတ်ပူးပေါင်းတပ်များကပြန်လည်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင် 6 ဦးထပ်မံတေဆုံးခဲ့ကြောင်းဖော်ပြထားပါတယ်။စစ်တပ်မှကိုရနေမှာတော့ကော့ကရိတ်မြို့နယ်နဲ့လက်ခတ်တောင်ဘက်ခြမ်းကိုအင်းအားများပေးပို့နေတဲ့ရေးမြို့အခြေစိုက်အမှတ် 19စစ်စင်ရေးကွက်ကဲမှုဌာနချုပ်လက်အောက်ခံခလာရ6တပ်ရင်းအတွင်ထဲကိုလက်နက်ကြီး81MM နဲ့ပြစ်ခတ်ရာမှာပြစ်မှတ်ထိမှန်ခဲ့ရာကြောင့်စစ်ကောင်စီဘော်ကြီးနဲ့အတူ10ဦးတို့ပွဲချင်းပြီးတေဆုံးခဲ့တယ်လို့32ဦးပြင်းထန်ဒဏ်ရာတွေရရှိစေခဲ့တယ်လို့ဆိုပါတယ်။ အဲ့ဒီနောက်စစ်တပ်မှလာစစ်နေရက်မှာလေရေမြုပ်အခြေစိုက်စကခဆက်ကိုလက်အောက်ခံခမရ96နဲ့ခမရ96တပ်တို့ကိုလက်နက်ကြီးနဲ့တပြိုင်နက်တည်းပြစ်ခတ်တိုက်ခိုက်ခဲ့ရာမှာစစ်ကောင်စီတပ်သား4ဦးသေဆုံးပြီး9ဦးဒဏ်ရာရရှိခဲ့တဲ့အတွက်ပြီးခဲ့တဲ့3လတာတိုက်ပွဲအတွင်းရန်သူစစ်ကောင်စီဘက်ကစုစုပေါင်း27ဦးသေဆုံးပြီး40ဦးဒဏ်ရာရရှိမှုမှတ်တမ်းကိုဒေါနာစစ်ကြောင်းကသတင်းထုတ်ပြန်အ
be babi. Dora she break that bow. Sena shen bega nekin with Javazishin.